ကဲတင်ရှင်များအားလုံးမင်္ဂလာပါခင်ဗျာဒီနေ့ကတော့ကျွန်တော်ပြန်လည်မျှဝေပေးသွားမှာတော့ကိုဂျိုလန်းကြီးတဲ့တရှင်က MNDB မှာတဒန်းကိုလင်ညာဝေကျင်ညာခဲ့ဖို့တဲ့ဒါပေမဲ့သူကအမှန်တရားကိုနားလည်ဝေပြည်သူရန်ကောင်ကိုလုံလာပါလို့လေးစားပါတယ်တဲ့ကဲဟုတ်ဒီရှင်တော်ကသူအမှန်အမှန် TV မှာသူလောလောခဲ့တာဘောနာအဲ့ဒီတော့ဟာလေးတွေကိုသူပြောပြပေးတယ်ကဲဟုတ်ရတာဆိုရင်ကျွန်တော်ဘာတော်လေးဆိုတာလေးကိုကျွန်တော်ရှာတော့ဘုံသူတာနေနဲ့ကျွန်တော်နိုင်တာတော့ပြင်မနော်တော်ဟုတ်ပြီရတော့ကိုယ်ပြလိုက်တဲ့တဲ့အမှန်တရားဟမ်ညတော့တရှည်တော်အာမာတီမှာသူကတင်းကျင်ရသူပေါ့ကျွန်တော်ကျင်ရတဲ့ချိန်ပါဘုရားတိတ်ဆော့ပြောတဲ့စကားကိုပဲအတင်းပုံစံယူပြီးတော့ဒါကြောင့်ဒီလိုနဲ့နားတော့ပြောနော်လမ်းလေးစဲဖြစ်ဘက်ဒီမှာအဖုံးကြီးတိုက်တက်တိုက်စဲလိုက်လှုပ်စော်နေတဲ့ပတ်စံကြီးလိုက်တောင်းနေပါတယ်လို့ကျင်ရတယ်ကျင်ရတဲ့ချိန်မှာကျွန်တော်ရောကလစင်တော့ဟမ်ကိုရီယောကကျွန်တော်လည်းကလစံပါတိတ်တိတ်ညာတာတန်ခါတည်းလားကျွန်တော်တော့ထိခိုက်တယ်ဘလို့ထိခိုက်တယ်ဆိုရင်ကျွန်တော်လဲတဲ့ဈေးထဲမှာဈေးဝယ်တဲ့အခါမှာကျွန်တော်ရှင်ဘက်ကိုတတွေးနဲ့ထွေးလဲတဲ့မှာဈေးဝယ်တဲ့အခါကျွန်တော်တည်ကြတဲ့အခါမှာကျွန်တော်နောက်နေရစပြီးတော့ဒီတက်ကဒီနစ်ဆန်ပက်ထရိုလ်နဲ့ကျွန်တော်ရှင်ဘက်လေးရောက်၅ရောက်လောက်နဲ့ကျွန်တော်တနက်ပြေးတယ်လုံကျုံကြီးပြေးတဲ့အစတီကျွန်တော်အချုံအတက်အစင်မှာဘာဖို့ဖို့ကလည်းထုတ်တာကျွန်တော်ကျွန်တော်ယုံအပြန်အိတ်ကိုနန္ဒတော်စကားနဲ့ယုံတဲ့စကားဝင်မိဘနဲ့ချင်းရောက်ခဲ့တယ်ဘာလို့လဲဆိုတော့ကျွန်တော်တရမာရီတီတာပြီးသူတွေအားလုံးငြင်းသိနေတယ်ဖြစ်စဉ်အမှန်နေနဲ့ကြောင်းပြန်ဘလို့မှချိန်မထားတော့အောင်တကယ်ကိုအကွက်ကြကြနဲ့ယုံမာရဲဆိုင်ဆိုင်နဲ့အမှန်ကိုဖုတ်ွယ်တဲ့ဟာလေးကြီးညာတာကျွန်တော်မှန်ကန်စွာနဲ့ဒီစကားကိုပြောတာအော်တော့တရှိတော့မှာပါ။အဲဟုတ်တယ်။အခုလို့ကိုဒီဘက်ရောက်တာအချိန်မှာပြောရတာပို့ပြီးတော့အားရတယ်နော်။ဘာလဲဆိုတော့ကျွန်တော်ငယ်တည်းကဖြီးပါအားကိုပစိယုံ BBC လိန်နေသည်ပြီးဝညာလေးတည်းကအဲ့ဒီစကားလေကျွန်တော်ကြားခဲ့ရတာဘောတော့ BBC ညာလေးသည် RFA ရန်တိုက်ပေးနေသည်ဒေါတာဝင်ရေးသုံးပါပဲကျွန်တော်ကြီးညာခဲ့ရတာ။အခုဒီဘက်ကိုပြောင်းလာတဲ့ခါမှာကျွန်တော်မြင်ရတဲ့အမြင်တို့တို့ကသူတို့နဲ့သူတို့အားပေးတဲ့ပြဿနာတည်းကနိုင်ဖို့ပဲသူ။ပြောပဲလို့နိုင်ရနိုင်ခြင်းတရားခြင်းမတရားခြင်းမရှိဟုတ်ကဲ့ဟုတ်ဒီဘက်ကိုရှောက်လာတဲ့သူတွေကတရားတဲ့အနေနဲ့နိုင်ခြင်းတယ်ဟွန်းတို့သူကိုသေသေးလို့တတ်သေးလို့သူတို့ဖြစ်စေလို့တဲ့စိတ်ချက်ကတော်တော်ရှာတယ်ကိုမိသားစုဝင်ဖြစ်လို့ကပြန်တုံ့ပြန်ကြတဲ့အနေတော့တိုက်နေတဲ့လူတွေရှိပဲတဲ့လူတွေကအမှန်တရားတဲ့တိုက်ပွဲဝင်လာဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟောဘိုးကျော်သက်လင်းအနေနဲ့လေအခုလည်းဒါဘိုးကျော်သက်လင်းလို့လည်းကိုယ်တိုင်ကိုကြောက်ပါတော့ဒီပြောခဲ့ရဆိုခဲ့ရရှိအခုလည်းရှိဒီအကိုဝင်းနေမိတာဆရာတော်ဘုရားကြီးပေါ့နော်ဆရာတော်ဘုရားကြီးကိုဒါတမင်တသက်ပဲဒါစစ်ကောင်စီကဲဘဝကြီးပြစ်ခတ်ခဲ့တယ်ဒါလည်းအမှန်တရားပဲပေါ့နော်အမှန်တရားဆိုတာအတူပါလာတယ်ဒါနှုံးစစ်ဆရာတော်ဘုရားကြီးကလည်းဒါမိတ်ကြတယ်ဒါအမှန်တရားဒါပေမဲ့စစ်ကောင်စီကပထမဆုံးပေါ့နော်အဲဂျန်ဘတ်စစ်အုပ်စုကနေပြီးတော့စအမရီမီရလည်းချက်တယ်တင်းချက်တယ်။နောက်ကျ driver ကိုလည်းချိန်ချောက်ပြီးတော့ဒါ interview လုပ်ပြီးဖြတ်နေတယ်။အဲဒီဒီဘာရနဲ့ကြာပြီနော်။ဒါလည်းဒါ PF ကပြစ်ပါတယ်ဆိုရင်အတင်းတမတတင်းလိန်ထားတယ်ပေါ့နော်။အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းဆက်ပြီးတော့မယ်ဟိုကိုယ်တိုင်ကိုကြလည်းဒါမျိုးကြီးရင်ဆိုင်ခဲ့ရတယ်တွေ့ကြုံခဲ့ရတယ်ကိုကြုံတဲ့နေနဲ့ဆက်ပြီးသုံးသပ်ပြီးပါဦး။သုံးသပ်မယ်ဆိုရင်ကျွန်တော်တို့ကဟိုအမျိုးထဲမှာရောအဲဒီသူတို့စကားစားကြလူရှိရောနော်ကျွန်တော်တို့ကျွန်တော်ကိုယ်တိုင်လည်းအိပ်ပဲယုံနေရမှာအိပ်ပညာရေးဆက်နေလည်းပဲကြောက်ပြီးအိပ်ယုံနေမှာပဲအခွင့်အလုပ်လုပ်လာတော့ကျွန်တော်ကတော့ခေးဆွေတွင်းကြလို့မပြောရတော့ကျွန်တော်တီတီကြကြတီတီတီအဲ့ဒါပါလဲဆိုတော့အကြီးလေးအဲ့လိုရှင်းလိုက်ပါမယ်ဒီလိုလိမ့်လိုက်ပြီးွာဆိုတာကသူတို့ရဲ့ senior senior junior လို့ပြောတဲ့အကူအကြီးတွေတော့အရာရှိကြီးတွေကိုလည်းကျွန်တော်ရှိအဲ့ဒီတော့ွာလို့လည်းလည်းလေးလိမ့်ပါလားအော်နော်အေးကိရာသူတို့ပြောနေကြရှေဘူးပေါက်တာမလို့ချင်းရှေပါလို့ချင်းလဲဆိုတော့ဘာကြောင့်ပဲဖြစ်ရပေးတတ်လို့ရရုပ်ပြလို့ရတော့အားခက်ချောက်အဲ့လိုချမှာပဲသူတို့ရဲ့ရှာတူတွေနေရာတွေမြဲတယ်မြဲတော့ဒီကိစ္စမှာလဲစဉ်းစားကြည့်ပါဒီဇုံမဲလို့ဆိုကျွန်တော်နဲ့တက်တူပြောလို့နော်သုံးသက်ကွန်သုံးသက်ကွန်ပတ်စံသုံးသက်ကွန်စဉ်းစားအဲ့တော့သူလိန်နဲ့ဟောက်သူကိုယ်တိုင်လည်းသိပါတယ်နော်သူကိုယ်တိုင်လည်းသိတယ်ကျွန်တော်ကတားတဲ့ဖတ်တယ်နော်မိသားစုတွေနှစ်ဖက်အိမ်အောင်ကြရတယ်မိဘဘက်မိန်းမဘက်နော်အဲ့လိုမျိုးတွေကြည့်တဲ့အခါမှာအဟောရယ်မရှက်ဘူးလားဟောသူတို့တားသမီးတွေဘလို့ကောင်းဖို့ပြီးတော့နိုင်ငံမှာရှင်ဆိုင်နေရတယ်ပောက်ကွက်ချက်ခီးသွင်းဒီလူရဲ့တားသမီးကြောက်နေတယ်ဘလို့သွားကျွန်တော်မသိဘူး
တဲ့နေဘလောက်ချက်လက်သုံးချောင်းပြတ်သွားတဲ့လူတယောက်ကို၄-၅နာရီလောက်ဆေးမကုပဲထားတယ်စစ်ဆေးတယ်တော့လက်သုံးချောင်းပြတ်သွားတာအော်ဟိုတော့ကနော်ထားနှိပ်ဆက်ထားတယ်စေခုပြန်တော့ဒီရွှေကျန်ဆရာတော်ဖျားကြီးတွေဒီလိုနိုင်ငံတော်အဆင့်ပုံကိုယ်တွေမှသိလို့ကိုတပေးပြန်တော့ဂျင်းဂျင်းနဲ့စိတ်ကကြည်ဆိုတော့လက်သုံးချောင်းပြတ်တဲ့လူတီရှပ်ဝတ်ဖို့တော့ခဲရတယ်ကျော်စီးပြတာတော့ရချင်အဲ့တော့ဘာလို့တီရှပ်ကြီးဝတ်ပြီးတော့ဒီလက်သုံးချောင်းနော်အဲ့မှာသွေးမပြေတဲ့အတွက်ကျွန်တော်သိလိုက်ပြီးဒါအရင်တည်းလဲတာအဲ့ဒါပြီးတော့မှအဲ့သုံးချောင်းပြတ်တာကိုစေးလေးနော်ကြောက်ပဲ့ဒီလိုဟာမြုပ်ကိုင်းပြီးတော့မတနာမညာမတာနာရုမန်နေဂျာတက်တိပြဖို့တော့နားချင်တပတ်တုံလုပ်နေမှာအကြောက်ပြားနေနဲ့ပေးပြီးတော့ရအောင်တော့သူတို့ဈေးကောင်းတော့ထိုးပြီးသူပြောမယ်ဒီလူကအလကားနေလူမုန်းခံသူဘလောက်ကြောက်လိုက်လဲသူရဲ့အပတ်လုံးပါတဲ့လက်သုံးကြောက်ချက်ချင်းပဲပြတ်ခွက်သွားဈေးသွေးထွက်လို့နဲ့အိတ်ကြားထဲမှာပြန်ကုပြီးတော့ချက်ချင်းပဲအိမ်ညမှာတရေထုတ်ပြန်လိမ့်နော်အဲ့တော့အောက်ကလိမ့်လိုက်တော့အထက်ကြီးခဲ့မသိဘူးတဲ့တိတ်ကိုတိတ်ကျွန်တော်ပြောရတဲ့တိတ်ကိုတိတ်နော်အဲ့မှာသူတို့ရာဓုတွေသူတို့ဘဝတွေပြတ်မှာကြောက်ပြီးတော့မလုပ်ကြလဲအလိမ်ပေါ်အလိမ်စစ်အလိမ်ပေါ်အလိမ်စစ်အော်ဒီဒီကပြစ်လိုက်တာဘုံမှုပြောင်းဘုံကြီးပြောင်းဦးစည်းရဲ့တက်စင်အဒီကောင်တော့ဒုက္ခရောက်သွားလိမ့်မယ်ဆိုတော့အဆင်အလေးလေးလေးနိုင်ငံတော်အဆင့်ကြီးလိမ့်အဲ့တော့လိမ့်ဒီကသူတို့ဘာလုပ်လဲဆိုတော့ကျွန်တော်တို့ကဒီဘက်ကမတွန်းလိုက်တာဟာလိမ့်တာဘာလို့တက်တယ်မပြခဲ့တာမှန်ဖြစ်သွားတာဟုတ်ကဲ့ဟုတ်ကဲ့တော်တော်ဘုရားကျန်ငယ်ရှင်များအားလုံးမင်္ဂလာပါကဲဟုတ်ပြီလားဆိုရင်ကျွန်တော် channel တော့ကြည့်မနော်ဟာလေမဟုတ်မစားဘူးဟဲ့ဆိုမရှိဘူးထင်ကြတာတော့ကိုရီးယားတော့မဟုတ်ရိုးရိုးသားသားနဲ့ပြောရတာပဲနော် channel တော့ကြည့်မနော်ပါတယ်ပြောရလဲပါတယ်လေဆိုတော့ဒီတိုင်းမဲ့တော့တော့မထုတ်ဖို့ဖြစ်ဘူးဟဲ့တော်တော်လာလာရိုးရိုးသားပဲအဲမရှိဘူးထင်လားဆက်ဆံမောတမျိုးဆိုတော့နောက်ပိုင်းကကိုယ်တည်သွားชีเดาทั่วเตะโหชาแล้วเนี่ยคุยแล้วเนี่ยแน่มาแน่ดีซวยโจเล่เนี่ยมาแล้วทั่วหมดอูล่ะซอฟี่ดิเซลอ่ะเนี่ยไลฟ์ด้วยมีเวลา300นี้บ้าชื่อดิซวยอ่ะจ้วยอ่ะเนาะคลิกเสร็จนี่ตะคาชีสเลยป่ะเนาะดีซวยโจเล่เสร็จดิละกล่องเล่เสร็จ165ตะมายายๆเอรอนซะชวยซี้นี่เราไม่ตัดไปเว้ยดิล่ะโอ้มาทั่วหมดผิดอ่ะดิๆๆนกกะเล่เสร็จแล้วเนี่ยบลาป่ะเลยดาเล่เนี่ย100นี้บ้าเว้ย100จ้วยล่ะไม่ต้องไม่มีชื่อเนี่ยยาน้องอาจิတော့เลยဟုတ်ဖြစ်တာပဲဒီလားဟုတ်ခိုင်မကောင်းကလည်းမကောင်းကြတယ်ကပြစ်စစ်နဲ့လာကြွားရတာနော်အားတော့ကြည့်စကြိုးလေးစလားလေမတော်မမီတော့ဝေးခိုင်မကောင်းကြည့်တော့အဲ့လိုပဲပြစ်စစ်တဲ့အရာများခေါင်းတွေပါချက်ခါလေဥမာပါရှိလို့ရှိမှလာမမီဘယ်လိုမျိုးကိုကအရင်တော့ဈေးရောင်းနေပိကလေးတွေရောင်းနေဆိုဈေးတယ်ဗောဟုတ်မရှိတော့ပါဘူးဗောထင်ခံရတယ်အဲမလေးနောက်ပိုင်းလည်းကိုကတော့ရှိရတယ်ကုန်ထုတ်ဖို့ပဲကြွားရတော့မဟုတ်ကိုရှိတဲ့ဟာမကိုဟာလေးနော်ဟုတ်ပါဘူးကိုတော့လာပဲမှာဒါလေးဆယ်ဟာတာဝယ်ထားတယ်မင်းသားမင်းသမီးကဘယ်သူလိုက်လဲလို့ဝယ်လို့ဝယ်မကိုမမကြီးရာတော့အားကြောခိုင်ကြအေးကိုပစ္စည်းနဲ့ကိုမိခတဲ့တာတော့တစ်လုံးမှာလေးဆယ်ရာနောက်တာနောက်တာရတယ်เนาะကဲဟုတ်ပြီခင်မကောင်းကလောင်းကောင်းကြားတယ်မှာရွှေရင်ငွေတဲ့ကိုထုတ်ပြီးလာကြွားနေတယ်လာနောက်နေတယ်ဘာလို့ကဲဟုတ်ပြီကျေးဇူးတင်ပါတယ်နောက်တာနောက်တာရတယ်ကဲဟုတ်ပြီကျေးဇူးတင်တယ်